မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Microsoft Excel မှာအချိန်နာရီတွေနဲ့ payment တွေမြောက်တဲ့အခါမှာလောက်တက်ကြတဲ့အမှားလေးတွေနဲ့တွက်ချက်ပုံတွက်ချက်နည်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရာအတွက် Excel software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်ကျွန်တော်ကတော့ဒီရဲ့သင်ခန်းစာလေးကိုပြပေးဖို့ရာအတွက်နမူနာကြိုပြီးတော့မှပြုတ်လောက်ထားတဲ့ဒီမှာဆရာဖိုင်လေးတစ်ချက်လောက်ဆွဲပေးထားပါတယ်ဒါလေးကတော့ကျွန်တော်ကတင်သားမြင်သားလေးရှိသွားအောင်နမူနာအနေနဲ့ဆွဲပြပေးထားတာဖြစ်ပါတယ်ဒီရဲ့ကျွန်တော်တို့ Excel file မှာဆိုရင်အမည်တွေရှိမယ်ရုံးတက်ချိန်တွေရုံးစင်းချိန်တွေရှိမယ်ဒီတော့ကျွန်တော်တို့ကအလုပ်လုပ်တဲ့အချိန်ကိုရှာပေးရပါမယ်တနားရီလောအားကတွေသတ်မှတ်ပေးထားတယ်သူတို့တွေရဲ့ကျွန်တော်တို့အားလုံးပေါင်းစုပေါင်း total ကိုကျွန်တော်တို့ကဘယ်လောက်ရလဲရှာပေးရမယ်ပေါ့နော်ဒီတော့ကျွန်တော်တို့ကတနေ့တာအလုပ်လုပ်တဲ့အချိန်ကိုရကျင်တယ်ဆိုရင်တော့ရုံးစင်းချိန်တွေကနေပြီးတော့မှရုံးတက်ချိန်ကိုကျွန်တော်တို့နှုတ်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကသူ့မှာဆိုရင်ရုံးတက်ချိန်ရှိမယ်ရုံးစင်းချိန်ရှိမယ်အလောလောက်တဲ့အချိန်ကိုကျွန်တော်တို့ကလိုချင်တာဖြစ်တဲ့အတွက်အလွယ်တကူပဲကျွန်တော်တို့အလောလောက်တဲ့အချိန်ကိုရဖို့ရာအတွက်ညီများချင်းလေးထုတ်ပြီးတော့မှရုံးစင်းချိန်တွေကနေပြီးတော့မှအနှုတ်လိုက်ပါမယ်ရုံးတက်ချိန်ကိုကျွန်တော်တို့နှုတ်လိုက်မယ်အန်တာလေးခောက်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့9နာရီခွဲအလုပ်လုပ်ပါတယ်ဆိုပြီးတော့မှတနေ့တာကျွန်တော်တို့အလုပ်လုပ်တဲ့အချိန်လေးရလာပါလိမ့်မယ်ဒီလိုမျိုးကျွန်တော်တို့ကနှုတ်ပြီးတော့မှအန်တာခောက်လိုက်တဲ့အချိန်မှာတခါတလေကျွန်တော်တို့ဒီမှာ general format ကြီးဝင်နေလို့ဆိုရင်တော့အခုလိုမျိုးကျွန်တော်တို့ဒသမတွေနဲ့ထွက်နေပါလိမ့်မယ်ဒီလိုမျိုးကျွန်တော်တို့ကဒသမတွေနဲ့ထွက်နေတယ်ဆိုရင်တော့ဒီရဲ့ကျွန်တော်တို့ number format နေရာလေးမှာ time format လေးကိုပြောင်းပေးရမှာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့က time format ကိုပြောင်းလိုက်တဲ့အချိန်မှာဆိုရင်နောက်မှာကျွန်တော်တို့ AM တွေ PM တွေကျွန်တော်တို့ဝင်နေပါတယ်ဒီလိုမျိုးကျွန်တော်တို့က AM PM ပါနေတာတွေကိုဖြုတ်ချင်တယ်ဆိုရင်တော့နံပါတ် group တွေကနေပြီးတော့မှနံပါတ် dialog box လေးကိုတစ်ချက်လောက်ဖွင့်ပေးပါမယ်ပြီးသွားပြီဆိုရင်တော့ဒီရဲ့ကျွန်တော်တို့က time format ထဲမှာ AM PM မပါတဲ့ဒီရဲ့ကျွန်တော်တို့ hour နဲ့ minute ကျွန်တော်တို့ format လေးကိုရွေးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ okay လေးနှိပ်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာအလုပ်လုပ်တဲ့အချိန်က9နာရီခွဲရှိပါတယ်ဆိုပြီးတော့မှ result လေးကျွန်တော်တို့ထွက်လာပေးပါတယ်ဒီတော့ဒါလေးကိုကျွန်တော်တို့ကအောက်ကို auto fill လေးဆွဲချလိုက်တယ်ဆိုရင်တော့သက်ဆိုင်ရာကျွန်တော်တို့နာမည်တွေရဲ့တနေ့တာအလုပ်လုပ်တဲ့အချိန်တွေကျွန်တော်တို့ရရှိလာပါလိမ့်မယ်ဒီတော့ကျွန်တော်တို့ကတနေ့တာအလုပ်လုပ်တဲ့အချိန်နာရီတော့ရသွားတာမှန်တယ်သူ့မှာကျွန်တော်တို့ကတနာရီကိုလုံအားက1500သတ်မှတ်ပေးထားပါတယ်ဒါဆိုရင်တော့သူကကျွန်တော်တို့ဒီမှာစုပေါင်းဘယ်လောက်ရလဲဆိုပြီးတော့မှတွက်ချင်တဲ့အခါမှာဆိုရင်တနေ့တာအလုပ်လုပ်တဲ့အချိန်နာရီနဲ့သူ့ရဲ့တနာရီလုံအားကနဲ့ကိုကျွန်တော်တို့ကမြောက်ပေးရမှာဖြစ်ပါတယ်ဒီတော့ဒီလိုမျိုးမြောက်ဖို့ရာအတွက်ဆိုရင်တော့ညီမြချင်းလေးထိုးပြီးတော့မှဒီကနေပြီးတော့မှအလုပ်လုပ်တဲ့အချိန်အမြောက်ပြီးတော့ပြီဆိုရင်တော့တနာရီလုံအားကနဲ့သွားပြီးတော့မြောက်တက်ကြပါတယ်အန်တာလေးခောက်လိုက်တာနဲ့တပြိုင်နက်18နာရီဆိုပြီးသူကထွက်နေပါတယ်ဒီတော့ time format ဝင်နေပါတယ် general ကိုပြောင်းကြည့်လိုက်ပါမယ်ဒီမှာကျွန်တော်တို့ကသက်ဆိုင်ရာ amount total မရဘဲနဲ့ဒသမဂိမ်းနေနဲ့အခုလိုမျိုးအဖြေအမှားကြီးတွေကျွန်တော်တို့ထွက်ပါတယ်တော်တော်များများကကျွန်တော်တို့အချိန်နာရီတွေနဲ့ကိန်းဂဏန်းတွေကိုမြောက်တဲ့အခါမှာပုံမှန်အတိုင်းအခုလိုမျိုးဓာတ်ရိုက်သွားပြီးတော့မှမြောက်လို့မရပါဘူးဒီလိုမျိုးမြောက်တယ်ဆိုရင်တော့ Excel ကနေပြီးတော့မှတိသက်ကျွန်တော်တို့ hour တွေကိုအလုံးလုံးမပေးနိုင်ဘူးပေါ့နော်ဒီတော့ Excel ကနေပြီးတော့မှအချိန်နာရီတွေကိုဘယ်လိုလုပ်လဲသိချင်နေဆိုရင်တော့ value function လေးနဲ့ကျွန်တော်တို့တွက်ကြည့်လို့ရပါတယ်ဒီတော့ကျွန်တော်တို့ကဒီမှာကအလုံးလုံးတဲ့အချိန်သိတယ်တနာရီလောအားကသိတယ်ဒီနှစ်ခုကိုမြောက်တဲ့အချိန်မှာကျွန်တော်တို့ကအချိန်နာရီတွေနဲ့ကိန်းဂဏန်းတွေကိုကျွန်တော်တို့ဓာတ်ရိုက်သွားပြီးတော့မှမြောက်လို့မရပါဘူးဒါကြောင့်ဘယ်လိုမျိုးလုပ်ပေးရလဲဆိုရင်တော့ဒီရဲ့အချိန်နာရီတွေကိုကျွန်တော်တို့က hour သီးသန့် minute သီးသန့်ကျွန်တော်တို့ကပြန်ပြီးတော့မှခွဲထုတ်ပေးရမှာဖြစ်တယ်ဒီတော့ကျွန်တော်တို့ဒီဘက်ပေးလေးမှာတစ်ချက်လောက်ခွဲထုတ်ကြည့်လိုက်ပါမယ်ဒီတော့ညီမချင်းလေးထုတ်ပြီးတော့မှ hour ဆိုပြီးတော့မှနာရီကိုကျွန်တော်တို့သီးသန့်တွက်ကြည့်လိုက်ပါမယ် hour ဆိုတဲ့နေရာလေးမှာကျွန်တော်တို့ကဒီမှာ serial number စပြီးတော့တောင်းတယ်ဒါလေးပါကွင်းလေးပဲအန်တာလေးခောက်လိုက်တာနဲ့တပြိုင်နက်9နာရီပါဆိုပြီးတော့ပေါ်ပြပေးသွားပါတယ်ဒီတော့ကျွန်တော်တို့နောက်ထပ် minute ကိုထပ်ပြီးတော့မှရှာပါမယ် minute minute ဆိုပြီးတော့ရေးလိုက်မယ်ဒီတော့ဒါလေးပါကွင်းလေးပဲအန်တာလေးခောက်လိုက်တာနဲ့တပြိုင်နက်9နာရီ minute 30ဆိုပြီးတော့မှကျွန်တော်တို့ထွက်လာပါတယ်ဒီတော့ရလာတဲ့ဒီရဲ့ hour minute နဲ့ကျွန်တော်တို့သီးသန့်ခွဲထုတ်ထားတာလေးကိုကျွန်တော်တို့ကအဖြေထုတ်ပေးရမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီမှာဆိုရင်ညီညာချင်းလေးထုတ်လိုက်ပါမယ် hour ဆိုတဲ့နေရာလေးမှာကျွန်တော်တို့ကဒီကောင်လေးပါပြီးရင်တော့ကွင်းလေးပိတ်ပြီးသွားပြီဆိုရင်တော့သူ့ရဲ့လုံးလုံးချိန်က9နာရီခွဲရှိတယ်ဒီတော့9နာရီခွဲဆိုတဲ့နေရာလေးမှာ hour ကို9နာရီတိသက် hour function လေးကိုသုံးပြီးတော့မှခွဲထုတ်လိုက်တယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အမြောက်ပါမယ်ဘာနဲ့မြောက်မှာလဲဆိုရင်တော့သူ့ရဲ့တနာရီလောအားကနဲ့မြောက်မှာဖြစ်တဲ့အတွက်1500ဆိုတာလေးနဲ့ကျွန်တော်တို့မြောက်ခဲ့လိုက်ပါတယ်ပြီးရင်တော့သူ့ကိုကျွန်တော်တို့ကတိသက်ကွင်းလေးပြန်ပြီးတော့မှပိတ်ခဲ့ပေးပါမယ်
ကွင်းပိတ်ပြီးသွားပြီဆိုရင်တော့နောက်ဆုံးလေးမှာကာစာချပါမယ်အပေါင်းပေါင်းလိုက်ပါမယ်ဘာနဲ့ပေါင်းပါလဲဆိုရင်တော့ကျွန်တော်တို့အခုရှာထားခဲ့တာလေးကဟာဝါကိုတီးတန့်ကျွန်တော်တို့ကရှာပေးခဲ့တယ်ဒီတော့ကြံနေတဲ့ကျွန်တော်တို့ကမိနစ်30ကိုထပ်ပြီးတော့မှပေါင်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ MINUTE မိနစ်ဆိုပြီးတော့မှကျွန်တော်တို့ရေးလိုက်ပါမယ်ပြီးရင်တော့တက်လေးကောင်လိုက်ပါတယ် serial number ဆိုတဲ့နေရာလေးမှာဒီကောင်လေးပါပြီးရင်တော့ကျွန်တော်တို့ query လေးပိတ်လိုက်ပါမယ်ပြီးရင်တော့အမြောက်ပါမယ်ဘာနဲ့မြောက်မှာလဲဆိုရင်တော့ကျွန်တော်တို့ကတနာရီလောအားက1500နဲ့မြောက်မှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့အခုလက်ရှိ1500ဆိုတာကတနာရီရဲ့လောအားကဖြစ်ပါတယ်ကျွန်တော်တို့ကမိနစ်အစာအတွက်ကိုတွက်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကတနာရီကိုလောအားက1500ရတယ်ဆိုရင်တနာရီပြည့်ဖို့ရာအတွက်မိနစ်60နဲ့ကျွန်တော်တို့စားပေးရပါမယ်ဒါကြောင့်ဒီနေရာလေးမှာကျွန်တော်တို့ကွဲလေးပြန်ပြီးတော့မှခန့်လိုက်ပါမယ်1500အစားတနာရီကိုမိနစ်60ဖြစ်တဲ့အတွက်60နဲ့ကျွန်တော်တို့စားပေးလိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီမှာကွင်းလေးပြန်ပြီးတော့မှပိတ်ပေးမယ်ဒါလေးကိုလည်းကျွန်တော်တို့ဒီမှာကွင်းစားကွင်းပိတ်လေးနဲ့ရှေ့နောက်ကျွန်တော်တို့ကွင်းလေးတွေပိတ်ပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့အဖြေမှန်ကျွန်တော်တို့တစ်ချက်လောက်စစ်ကြည့်ခြင်းနဲ့ဆိုရင်တော့ keyboard ကနေပြီးတော့မှ F9 လေးကိုတစ်ချက်လောက်နှိပ်ပြီးတော့မှ result လေးကိုကျွန်တော်တို့ကြည့်လို့ရပါတယ်ပြီးသွားပြီဆိုရင်တော့ control Z လေးပြန်ခေါ်ပြီးတော့မှ enter လေးခောက်ပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာရရှိငွေမှာသူက time format ကြီးနဲ့ဝင်နေပါတယ်ဒီတော့ဒီရဲ့ကျွန်တော်တို့ number format နေရာလေးမှာ general ကိုရွေးလိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ဘယ်လောက်ရလဲဆိုရင်14000နဲ့250ရတယ်ဆိုပြီးတော့မှကျွန်တော်တို့ပြောပြပေးသွားပါတယ်ဒီတော့အောက်ကိုကျွန်တော်တို့ auto fill လေးနဲ့ဆွဲချလိုက်တဲ့အချိန်မှာဆိုရင်သူကတရက်ကို9နာရီလှုပ်သွားပါတယ်ဒီတော့9နာရီကို1500နဲ့မြောက်တဲ့အခါမှာ1500ရတယ်ဆိုပြီးတော့မှတခါတည်းပြောပြပေးသွားပါတယ်အခုလိုပုံစံအတိုင်း Excel ထဲမှာကျွန်တော်တို့အချိန်နာရီတွေကို payment အနေနဲ့တွက်တဲ့အခါမှာဆိုရင်တော့ hour minute second တည်တံ့စီကျွန်တော်တို့ခွဲထုတ်ပြီးတော့မှတွက်ပေးရပါတယ်ဓာတ်ရိုက်ကျွန်တော်တို့ကအချိန်နာရီတွေနဲ့ကိန်းဂဏန်းတွေကိုတွားပြီးတော့မှမြောက်တယ်စားတယ်ဆိုရင်တော့ကျွန်တော်တို့အဖြေတွေကမှားနေမှာဖြစ်ပါတယ်ဒါဆိုအားလုံးနားလည်မယ်လို့ထင်ပါတယ်ပြီးရင်ဒီအောက်မှာကျွန်တော်တို့ကအားလုံးပေါင်း total စုစုပေါင်းပေါင်းခြင်းလဲဆိုရင်တော့ order ညီမျှခြင်းလေးကိုတစ်ချက်လောက်နှိပ်ပြီးတော့မှ auto sum လေးသုံးပြီးတော့မှပေါင်းလိုက်ပါမယ် enter လေးခောက်လိုက်မယ်ဒီမှာကျွန်တော်တို့စုစုပေါင်း total တန်ဖိုးလေးထွက်လာတာကိုတွေ့ရပါလိမ့်မယ်ဒါဆိုနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကအားလုံးအတွက်လည်းအရင်သုံးဝင်မယ်လို့ထင်ပါတယ်ကိုယ်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Excel ထဲမှာအခုလိုမျိုးအချိန်နာရီတွေကိုကိန်းဂဏန်းတွေနဲ့မြောက်တဲ့အခါမှာကိုယ်တွက်ချက်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ